အပိတ်ရှိနေကြတဲ့မိဘပြည်သူများအားလုံးမင်္ဂလာညချမ်းပါလို့နှုတ်ခွန်းဆက်သလိုက်ပါရရှင်။ဒီနေ့ညပိုင်း၈နာရီတိုင်းအစီအစဉ်များကိုစတင်တင်ဆက်ပေးတော့မှာဖြစ်ပါရရှင်။ဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့မတရားဥပဒေများမစိုးမိုးရေးနဲ့ကြောသားရင်သာခွဲခြားနေတဲ့ဥပဒေတွေကိုအလိုမရှိကြပြည်သူလူထုကဆန္ဒထုတ်ပေါ်လိုက်တဲ့တဲ့။ပြည်သူကိုယ်စားလှယ်ကိုတရားစွဲတာဟာပြည်သူကိုတရားစွဲတာလားလို့ပြည်ခိုင်မျိုးပါတီမှပြောရွေးဆိုခွင့်ရှိသူတို့ကမေးခွန်းထုတ်လိုက်တဲ့တဲ့။ဘာအကြီးဆုံးကုမ္ပဏီတွေကိုတရုတ်အစိုးရကခေါ်ယူတည်ပြေးလိုက်တယ်ဆိုတဲ့တဲ့။ရုရှားပိုင်းစပော့နဲ့တဲ့မီဒီယာဥပဒေနဲ့မညီပဲနိုင်ငံရေးဝါဒဖြန့်နေတဲ့ယာကနန်းရှိတဲ့အကောင့်တွေကို Facebook ကဖယ်ရှားလိုက်တဲ့တဲ့။ကဇက်စတန်မှာနိုင်ငံအတွက် Olympic ရွှေတံဆိပ်ဆုရယူပေးခဲ့တဲ့ကစားသမားအားဓာတ်နဲ့ထိုးတက်သူတွေကိုထောင်ဒဏ်ဆစ်ရှင်နဲ့ချမှတ်လိုက်တဲ့တဲ့။အစရှိတဲ့တဲ့တွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်။ထမောင်းဆုံးတစ်ပုဒ်အနေနဲ့မတရားဥပဒေများမစိုးမိုးရေးနဲ့ကြောသားရင်သာခွဲခြားနေတဲ့ဥပဒေတွေကိုအလိုမရှိကြပြည်သူလူထုကဆန္ဒထုတ်ပေါ်လိုက်တဲ့တဲ့ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်။ရန်ကုန်တိုင်းဒေသကြီးအလုံးမြို့နယ်မှာပြီးခဲ့တဲ့2018ဇူလိုင်လတွင်မှစတင်၍ဒုစရိုက်မှုတွေများပြားလာကရက်ွက်တွင်မှရှိတဲ့ပြည်သူများအနေနဲ့ဘဝလုံခြုံအားနည်းမှုများဖြစ်ပေါ်ကမတရားဥပဒေစိုးမိုးမှုများဖြစ်ပေါ်နေတဲ့အတွက်ပြည်သူဘဝလုံခြုံစေရန်ကြောသားရင်သာခွဲခြားနေတဲ့ဥပဒေအလိုမရှိပါဝင်အချက်၃ချက်အားမြို့နယ်နေပြည်သူများကယနေ့နေ့10နာရီတွင်အလုံးမြို့နယ်တတော်လန်းနဲ့မူဝါလန်းတော်ကနေစတင်ပြီးအလုံးမြို့နယ်ရဲစခန်းထိစီတန်းလှည့်လည်ဆန္ဒထုတ်ဖော်ခဲ့ကြောင်းသိရပါတယ်။ဆန္ဒဖော်ထုတ်ရခြင်းနဲ့ပတ်သက်ပြီးတော့ဦးဆောင်ပါဝင်သူတဦးဖြစ်တဲ့ကိုလေးမောင်ကအခုလိုပဲပြောကြားခဲ့ပါတယ်။ဆန္ဒဖော်ထုတ်ပွဲကိုနိုင်ငံရေးတကြွလှုပ်ရှားသူများဖြစ်သည့်ဒေါ်နော်ဦးလှအပါဝင်နိုင်ငံရေးအင်အားစုများကဝန်ရက်ပါဝင်လျက်ပြည်သူအင်အား50ကျော်ခန့်မှာတတော်လန်းနဲ့ငူဝါလန်းထောက်မှာစုရက်ပြုလုပ်ပြီးဗီနိုင်းပါစာသားများဖြစ်တဲ့မတရားဥပဒေစိုးမိုးရေးနဲ့ပြည်သူ့ဘဝလုံခြုံရေးကြောသားရင်သာခွဲခြားနေသောဥပဒေအလိုမရှိနဲ့လုံပိုင်ခွင့်အာဏာကိုအလွဲသုံးစားပြုလုပ်နေတဲ့ရဲဝင်တန်းများကိုဖွင့်လင်းမြင်သာစွာအရေးယူပေးရင်စတဲ့အချက်များကိုကြွေးကြော်ပြီးအလုံးမြို့နယ်ရဲစခန်းရှိသည့်စီတန်းလှည့်လည်ဆန္ဒဖော်ထုတ်ခဲ့ကြောင်းသိရပါတယ်ရှင်။ဒုတိယတမုံအနေနဲ့ပြည်သူကိုယ်စားလှယ်ကိုတရားစွဲတာဟာပြည်သူကိုတရားစွဲတာလားလို့ပြည်ခိုင်မျိုးပါတီမှပြောရေးဆိုခွင့်ရှိသူကမေကွန်ထုတ်လိုက်တဲ့သတင်းကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်။ပြော်ဝယ်မြို့နယ်တိုင်းဒေသကြီးတွတ်တော်ကိုယ်စားလှယ်ဦးတင်စိုးကို NLD ပါတီရမဲသိခရိုင်ဒုတိယဥက္ကဋ္ဌက905ခါခွေးနဲ့တရားစွဲဆိုထားခြင်းနဲ့ပတ်သက်လို့တရားစွဲဆိုခွင့်ကိုတရားရုံးကပနာမလက်ခံလိုက်တယ်လို့သိရပါတယ်။ဒီတရားစွဲဆိုမှုနဲ့ပတ်သက်ပြီးပြည်ခိုင်မျိုးပါတီပြောရေးဆိုခွင့်ရှိသူဦးသိန်းထွန်းကတိုက်ခန့်ပါတီပြောသမျှစကားကိုတရားစွဲဆိုနေမယ်ဆိုရင်ဒီမိုကရေစီနောက်ပြန်ဆွဲသွားမလား2020အတွက်အင်မတန်စိုးရိမ်နေအမှန်တကယ်ဖြစ်ပေါ်နေတာတွေကိုပြောဆိုနေမှုက905ခါခွေးမမြောက်ဘူးလို့သုံးသပ်ပြောကြားခဲ့ပါတယ်။ပုံပေါ်မဲဆန္ဒနဲ့တိုင်းဒေသလွတ်တော်ကိုယ်စားလှယ်ဦးတင်စိုးတရားစွဲတာနဲ့ပတ်သက်ပြီးတော့ဒီနေ့တရားရုံးနဲ့ပြောတော့905ခါခွေးကိုကန့်လိုက်တယ်ဆိုတော့ပနာမမိတ်ထားတယ်ရတယ်။ကျွန်တော်အနေနဲ့မြင်တော့ဒါဦးတင်စိုးကဆိုလို့ချင်းတိုင်းဒေသကိုယ်စားလှယ်ဖြစ်တယ်၊ပြည်သူကိုယ်စားလှယ်ဖြစ်တယ်။ဦးတင်စိုးတရားစွဲခြင်းပြည်သူကိုယ်စားလှယ်စွဲခြင်းဖြစ်တဲ့ပြည်သူတရားစွဲလိုက်တာလားလို့ကျွန်တော်မေးခွန်းထောက်အောင်ဖြစ်ပါတယ်ဗျာ။ဒီလိုသားအတိုက်ခံပါတီရပုံကိုယ်ကိုပြောသမျှစကားကိုတရားစွဲဆိုနေမယ်ဆိုလို့ချင်းဒီမိုကရေစီနောက်ပြန်ဆွဲသွားမလား2020အတွက်ကျွန်တော်အင်မတန်စိုးရိမ်ပါတယ်ဗျာ။ဒီမိုကရေစီစနစ်နဲ့တိုင်းရင်းတိုင်းရုံးတွေကိုလက်ရှိပုံပုံပြမေးမြန်းနေကြသလားလို့ကျွန်တော်တို့ပါတီလိုတန်ကြားဖြစ်နေပါတယ်ဗျာ။ငါခဝေးကင်းလုံးခွင်းကအမှန်တကယ်ဖြစ်ပေါ်နေတဲ့ကိစ္စကိုပြောဆိုမှုမျိုးကငါခဝေးမမြောက်ပါဘူးဗျာ။သို့တော်လည်းပဲအခုဒီပဲခေတ်မှာကြာတော့နိုင်ငံပါတီအဖွဲ့ရနေပြီးတော့ပြည်လူလုပ်ပြီးတရားစွဲဆိုလိုက်တဲ့ကိစ္စတွေမှာဆိုလို့ချင်းငါခါခွေးနဲ့စွဲဆိုမှုတွေကိုတရားရုံးကလက်ခံဆောင်ရွက်နေတဲ့အတွက်ဒီမိုကရေစီကျင့်က
နဲ့အမီးတတိဆောင်ရွက်နေသောပုဂ္ဂိုလ်များအမီးနဲ့ပေါ့နော်ဒီဒီမိုကရေစီကျင့်နေတဲ့အမီးဆောင်ရွက်ဖြစ်နေလို့တလို့တော့မြင်ပါတယ်ဒီမိုကရေစီစံရင်းစံညွန်တွေကိုချိုးဖောက်ပြီးတော့ဒီလိုဆောင်ရွက်ပုံမျိုးတွေကိုတော့ဒီမိုကရေစီစနစ်မှာကြောင်ကျင်နေတယ်လို့ဒီလိုပဲမြင်ပါတယ်ဗျာဒီလိုမြင်ခြင်းအားဖြင့်ဒီမိုကရေစီနောက်ပြန်ဆွဲသွားမှာမျိုးတွေနောက်2020ပါလက်လက်ပြီးတရားမျှတချက်ရေးတော့ကိုချစ်နိုင်လားသူကတန်ရချင်းလို့တော့ကြီးဖားသေးပါလေ။ပြော်ဝင်လို့နဲ့တိုင်းဒေသကြီးတွတ်တော်ကိုယ်စလေဥတင်ဆိုတာ2018ခုနှစ်နိုဝင်ဘာလအတွင်းကကျေးလက်ပြီးလင်းရေးကိစ္စနဲ့ပတ်သက်ပြီးလူထုတွေ့ဆုံပွဲအခမ်းအနားတစ်ခုမှာစစ်တပ်မရှိလို့ရမလားစစ်တပ်မရှိရင်တိုင်းပြည်ဒုက္ခရောက်သွားမယ်စသည့်စကားတွေကိုထည့်သွင်းကြောက်ကြခဲ့တဲ့အတွက် NLD ပါတီရမဲသိန်းခရိုင်ဒုတိယဥက္ကဋ္ဌက2018ခုနှစ်ဒီဇင်ဘာလအတွင်းတိုင်းဒေသကြီးတွတ်တော်ကိုယ်စလေဥတင်ဆိုအားအစိုးရအကြီးညိုပြက်စီပြီးဟုဆိုတာပြော်ဝင်လို့နဲ့တရားရုံးကိုဥတိုက်ရှောက်ထားခဲ့ခြင်းဖြစ်ကြောင်းသိရပါတယ်တတိယတစ်ပုံအနေနဲ့ကမ္ဘာအကြီးဆုံးကုမ္ပဏီတွေကိုတရုတ်အစိုးရကခေါ်ယူတည်ပေးလိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်တရုတ်အစိုးရအနေနဲ့တိုင်ပေရဲ့နောက်ကွယ်ကလှုံ့ဆော်မှုတွေကြောင့်ထိုင်ဝမ်နဲ့ဟောင်ကောင်ဟာတရုတ်ရဲ့အစိပိုင်းဖြစ်ပေါ်ပြမှုတတ်မှတ်မှုမရှိခဲ့တဲ့ကုမ္ပဏီကြီးတွေကိုခေါ်ယူတည်ပေးမှုပြုလုပ်ခဲ့တယ်လို့သိရပါတယ်တရုတ်အစိုးရကခေါ်ယူခံခဲ့ရတဲ့ကုမ္ပဏီအုပ်စုတွေထဲမှာ Apple Inc.Amazon.com is အစရှိတဲ့ American နည်းပညာကုမ္ပဏီကြီးတွေကထိတ်ဆုံးကပါဝင်နေပြီ The Chinese Academy of Social Science CASS ရဲ့မှတ်တမ်းထဲမှာတော့ကမ္ဘာအကြီးဆုံးဆိုတဲ့ကုမ္ပဏီ900ထဲမှာ66ခုသောကုမ္ပဏီတွေဟာထိုင်ဝမ်နဲ့ပတ်သက်လို့အမအွေးရင်းညွှန်းချက်တွေအသုံးအနှုန်းတွေကိုဖော်ပြမိခဲ့ကြကြောင်းလည်းပြောဆိုထားပါတယ်ဘေကျင်းအနေနဲ့ဗြိတိသျှကိုလိုနီလက်အောက်က1969ခုနှစ်မှာတရုတ်လက်အောက်ကိုရောက်ရှိခဲ့တယ်ဟောင်ကောင်နဲ့ပတ်သက်ပြီးစီမီကိုပိုင်အုပ်ချုပ်ခွင့်ရရှိရေးဒေတာအဖြစ်သတ်မှတ်ထားပြီးကမ္ဘာကုမ္ပဏီ53ခုကအဆိုပါအသုံးအနှုန်းတွေကိုလည်းလိုက်နာမှုမရှိဘူးလို့တရုတ်ရဲ့နိုင်စင်ထုတ်သတင်းစာမှာဖော်ပြထားပါတယ်။လက်ရှိအချိန်ကာလမှာတော့ထိုင်ဝမ်၊တိုင်ပင်နဲ့ဟောင်ကောင်တို့မှာတရုတ်ကခွဲထွက်လိုကြပြီးဗေကျင်းအနေနဲ့လည်း၎င်းရဲ့အင်အားကိုအခိုင်အမာတည်ဆောက်ဖို့အတွက်ခွဲထွက်မဲ့နယ်မြေတွေကိုစီရင်နဲ့ပြန်လည်ပူးပေါင်းအောင်ပြင်ပပေးမှဖြစ်ကြောင်းလည်းပြောဆိုထားပါတယ်။ဟောင်ကောင်နဲ့ထိုင်ဝမ်ဟာတေယိုပြည်မာကြီးနဲ့တိကျခွဲထွက်ရပ်တည်နေတဲ့နိုင်ငံတွေဖြစ်ကြကြောင်းအသုံးဆောင်ပစ္စည်းတွေဖနိုင်းတွေနဲ့ပေါ်ပြမှုတွေကြောင့်တေယိုနိုင်ငံဟာလွန်ခဲ့တဲ့နှစ်တုန်းကနိုင်ငံခြားကုမ္ပဏီနှလုံးဖြစ်တဲ့ Marriott International နဲ့ Contesto ကို PR ပေးမှုပြုလုပ်ခဲ့မှုပါတယ်။ဟောင်ကောင်ထိုင်ဝမ်ကိစ္စနဲ့ပတ်သက်ပြီးတေယိုရဲ့သတိပေးမှုတွေထဲမှာ Nike Inc., Subaru တို့ကထိတ်ဆုံးကရှိနေခဲ့ပြီး Apple, Amazon, ABB,Siemens, Sabrune, Nike ကုမ္ပဏီတို့ကတော့တရုတ်အစိုးရကိုချက်ချင်းတွန်းပြန်ထားခြင်းမရှိကြောင်းလဲနိုင်ငံတကာသတင်းတွေမှာဖော်ပြထားပါတယ်။ရုရှားပိုင်း Sputnik သတင်းမီဒီယာနဲ့ဥပဒေနဲ့မညီပဲနိုင်ငံရေးဝါဒဖြန့်နေတဲ့ယာကနန်းရှိတဲ့အကောင့်တွေကို Facebook ကဖယ်ရှားလိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ရုရှားရဲ့ Facebook တွန်းဆွဲသူယာကနန်းကရှိတဲ့အကောင့်တွေကိုချင်းဝင်းနဲ့မညီတာကြောင့်အင်တာနက်ကဖယ်ရှားပြီးဖြစ်ကြောင်းယခုတစ်ပတ်ကြာသာပတင်းတွေက Facebook Inc. FBO ကထုတ်ဖော်ပြောဆိုလိုက်ပါတယ်။အဆိုပါ Facebook ကဖယ်ရှားခံရတဲ့သုံးဆွဲသူတွေဟာရုရှားပိုင်း Sputnik သတင်းမီဒီယာနဲ့ဆက်နွယ်နေတာကြောင့်ဖြစ်ပြီး Facebook ရဲ့ platform ပေါ်မှာဥပဒေနဲ့မညီတဲ့သတင်းတွေနဲ့အတူနိုင်ငံရေးဝါဒဖျက်တဲ့အသုံးအနှုန်းလုံဆောင်မှုတွေကြောင့်ဖယ်ရှားခဲ့တာဖြစ်တယ်လို့လည်း Facebook ကပြောဆိုထားပါတယ်။Facebook company ရဲ့ cyber attack ဖြစ်သူ Nathaniel Glitcher ရဲ့ပြောဆိုချက်ထဲမှာတော့ website လိပ်စာအရရုရှားဟာ EU နဲ့ Ukraine ကိစ္စတွေကိုပြဿနာဖြစ်အောင်လုံဆောင်ချက်တွေအတွက်လည်းထောက်ပြပြောဆိုထားပါတယ်။လက်ရှိဖြည့်ဆည်းခံလိုက်ရတဲ့ Russia Facebook account ဟာအနည်းဆုံး85ခုအထိရှိနေပြီး Facebook page ကတော့289ခုအထိရှိတယ်လို့သိရပါတယ်။အဲ့ဒီ page တွေဟာ follower 9,900ကျော်အထိရှိနေပြီးကျော်ညာကိစ္စအတွက်ဒေါ်လာ13,500ကျော်ထိသုံးဆွဲသွားတဲ့စာမျက်နှာတွေလည်းဖြစ်ပါတယ်။ American နဲ့ NATO စုရဲ့စီရင်ကိစ္စအချက်အလက်တွေကို Russia ကိုသတင်းတေးချဖော်ပြပေးပို့နေတယ်လို့ယူဆရတယ်။ Facebook page 364ခုကိုလည်း Facebook Inc. FBO Company ကပိတ်ပင်ခဲ့ပါတယ်။၎င်းတို့အထက်က Russia နဲ့ဆက်သွယ်နေတဲ့ Facebook account အများစုဟာ Baltic ပင်လယ်ပြင်ဒေသ၊အာရှလယ်ပိုင်း၊ Caucasus နဲ့ဥရောပဒဇိတ်ဒေသကဖြစ်ပြီးအဲဒီကလာတဲ့သတင်းတွေကိုရုရှားပိုင်း Sputnik သတင်းတော်တွေနဲ့ချိတ်ဆက်နေတယ်လို့ American ဘက်ကသတင်းအတိအကျထုတ်ပေါ်ခဲ့ပြီး Facebook မှာပိတ်ပင်ခံရခြင်းလည်းဖြစ်ပါတယ်။ရုရှားနိုင်ငံမှာလူအများစုဟာ Facebook ကိုဝါဒဖြန့်ဖို့အတွက်အသုံးပြုနေကြပြီးအထူးသော page တွေမှာ NATO စန့်ကျင်ရေးအတွက်သီးသန့်လှုပ်ရှားမှုတွေပြုလုပ်နေကြောင်းလည်းတရားပါတယ်နောက်ဆုံးတစ်ပုတ်အနေနဲ့ကာဇက်စတန်မှာနိုင်ငံအတွက် Olympic ရွှေတံဆိပ်ဆုရယူပေးခဲ့တဲ့ကစားသမားအားဓာတ်နဲ့ထိုးသက်သူတွေကိုထောင်ဒဏ်18နှစ်ချမှတ်လိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်လူသက်မှုထင်ရှားခဲ့တဲ့အတွက်ကာဇက်စတန် Olympic မှာလူနှစ်ဦးကိုထောင်ဒဏ်18နှစ်ချမှတ်လိုက်ပြီးဖြစ်ကြောင်း
သိရပါတယ်။ကာဇစတန်တရားရုံးရဲ့ပြောဆိုချက်ထဲမှာနိုင်ငံတော်အတွက်အိုလံပစ်ပြိုင်ပွဲမှာစကိတ်အားကစားနဲ့ရွှေစိမ့်စုစွတ်ခိုးနိုင်ခဲ့တဲ့ဒန်နစ်ဒန်ကိုဒါနဲ့ထိုးသတ်ခဲ့တဲ့လူလူဦးကိုတရားရုံးကဖမ်းဆီးပြီး2018နှစ်ချောင်းမှတ်ခဲ့တာလည်းဖြစ်ပါတယ်။ရွှေမှတ်ဒန်တွေအရယခုနှစ်ဇူလိုင်လတုန်းကစကိတ်စီးချန်ပီယံအသက်25နှစ်အရွယ်ဒန်နစ်ဒန်ကို၎င်းရဲ့ကားအတွင်းမှာလူလူဦးကဒါနဲ့ထိုးသတ်ခဲ့တာဖြစ်ကြောင်းဖော်ပြထားပါတယ်။ဒန်နစ်ဒန်ဟာ2014ခုနှစ်ရုရှားနိုင်ငံဆိုချီမြို့မှာကျင်းပပြုလုပ်ခဲ့တဲ့စကိတ်စီးပြိုင်ပွဲမှာဆုရရှိခဲ့သလို2013ခုနှစ်မှာလည်းကမ္ဘာချန်ပီယံဆုနဲ့2015ခုနှစ်မှာလည်းဆုရခဲ့ဖို့သူဖြစ်ပါတယ်။ပြည်မှုကျူးလွန်ခဲ့ကြသူတွေဖြစ်တဲ့အာမန်ခိုရီဘာဂင်နော့ဖ်နဲ့နျူရကီယဆော့ဖ်တို့နှစ်ဦးကိုလက်ရှိအချိန်ကာလမှာတော့ကာဇစတန်နိုင်ငံမှာအချင်းချထားပြီးလူသတ်မှုမှာပူးပေါင်းပါဝင်ခဲ့တဲ့အမျိုးသမီးတူဖြစ်သူယာနာတိုလီဗာရီဗာကိုတော့တရားရုံးရဲ့ထောင်ထဲလေးနေအပြစ်ပေးထားတယ်လို့လည်းသိရပါတယ်။အပေးကြည့်ရှုနေကြတယ်မိဘပြည်သူများအားလုံးကိုစိတ်နှဖျားစမ်းမချမ်းသာနိုင်ကြပါစေရှင်။